오 미키, 시아의 우방니야무. 미키, 시드미야 아리 테이비로 박스 있네다. 박 퀘레 바로. 알로미 민글라바. 쉐두카 여러나 찬에니 비로 피안레 주소라이 바레노. 디네 마로 950 사토마 라시레. 아따다 만다 사토구 텐셋 베도마 피바레. 시즌이 무사긴 ရွှေ ဒုက္ခ ယရဏ channel ကို subscribe ကာရုံးကဗာရာဏသီပြည်မှာဗြဟ္မဏမင်းကြီးထိန်းသန်းဆိုးဆန်တော်မူစဉ်အခါတုန်းကဂေါရမမြတ်စွာဘုရားလုံးဟာတက္ကသိုလ်ပြည်မှာဒိတာပေါမောက္ခဆရာကြီးဖြစ်ခဲ့ပါတယ်။အဲ့ဒီအချိန်မှာဗာရာဏသီပြည်ကပုံနာမျိုးတထေးကြီးဇနီးမောင်နှံမှာတားတက်ရောက်ရှိခဲ့ပါတယ်။ ပုံနေမာကြီးဟာသူ့ရဲ့သားကိုငယ်ရွယ်စဉ်အခါမှစလို့မိမာတို့ရဲ့အတွင်းစိတ်မတီးကြောင်းမိမာတို့ရဲ့အပြင်များကိုပြောဆိုကာဆုံးမစကားပြောကြားပါတယ်။အဲဒီနောက်မှာတော့ပုံနေမာကြီးဟာသူ့ရဲ့သားကိုတက္ကသိုလ်ပြည်ကဒိတာပါမောက္ခဆရာကြီးထံမှာအတက်ပညာများသင်ကြားစီဖို့တက္ကသိုလ်ပြည်သို့ဆေလွတ်ခဲ့ပါတော့တယ်။ ပုံနေမာကြီးရဲ့သားလူလင်ငယ်ဟာတက္ကသိုလ်ပြည်ကဒိတာပါမောက္ခဆရာကြီးထံမှာအတက်ပညာများကိုလေ့လာရှိဖို့ကတင်ယူပါတော့တယ်။ကာလတော်ကြာတဲ့အခါမှာတော့ပုံနေမာကြီးရဲ့သားလူလင်ငယ်ဟာအတက်ပညာများသင်ကြားတက်မြောက်ကမိခင်ပုံနေမာကြီးရှိရာဗာရာဏသီပြည်သို့ပြန်လည်လို့သွားပါတော့တယ်။ မိခင်ပုံနေမာကြီးထံရောက်တဲ့အခါမှာမိခင်ပုံနေမာကြီးဟာအတ္တဒမန္တန်ကိုတက်မြောက်ခဲ့ပါသလားလို့လူလင်ငယ်ကိုမေးပါတော့တယ်။အဲဒီအခါမှာတော့လူလင်ငယ်ဟာအတ္တဒမန္တန်ကိုမသင်ခဲ့ရကြောင်းအတ္တဒမန္တန်ကိုကြားလဲမကြားဘူးခဲ့ကြောင်းမိခင်ပုံနေမာကြီးကိုပြန်လည်ကပြောကြားပါတော့တယ်။ အဲဒီခါမှာမိခင်ပုံနေမာကြီးဟာအတ္တဒမန္တန်ကိုမတက်မြောက်ခဲ့ပါကပညာမစုံသေးကြောင်းသားတော်လူလင်ငယ်ကိုပြောကြားပါတော့တယ်။အဲဒီနောက်မှာတော့မိခင်ပုံနေမာကြီးဟာလူလင်ငယ်ကိုအတ္တဒမန္တန်တက်မြောက်အောင်သင်ကြားရန်တက္ကသိုလ်ပြည်ကဒိတာပေါမောက္ခဆရာကြီးထံပြန်လည်ကဆေလွတ်လိုက်ပါတော့တယ်။ တက္ကသိုလ်ပြည်ကဒိတာပါမောက္ခဆရာကြီးဟာအသက် 120 ရှိပြီဖြစ်တဲ့မြတ်မြတ်မြတ်မိခင်အိုကြီးကိုပြည့်စုံလုံကျွေးကတပည့်များကိုပညာသင်ကြားပေးနေတာပဲဖြစ်ပါတယ်။အဲဒီခါမှာတော့တပည့်များနဲ့လူသူများဟာအသက် 120 ရှိပြီဖြစ်တဲ့မြတ်မြတ်မိခင်အိုကြီးကိုပြည့်စုံလုံကျွေးနေတဲ့ဒိတာပါမောက္ခဆရာကိုဝေဖန် ကဲ့ရဲ့စကားများပြောကြားလာပါတော့တယ်။အဲဒီနောက်မှာတော့ဒိတာဗမုခဆရာကြီးဟာမိခင်အိုကိုခေါ်ယူကတော်ထဲမှာတက်ခဲ့တဲ့ကိုထိုးပြီးမိခင်အိုကိုပြုစုလုပ်ပြီးပါတော့တယ်။အိုမိခင်ဟောဒီကျူရန်လေးကလေကောင်းလေတဲ့ဆူဆက်လို့ရတယ်ရေကန်သာကိုသွားတဲ့ကျူရန်လေးပါ။ အိုမိခင်အဲဒီရေကန်သာမှာကြာညိုငါးပါးကိုလည်းဖူးပွင့်လို့ဝ
ဝေဝေဆာဆာရှိနေပါတယ်ပြီးတော့ကာယဉာဏ်ကြောင့်တင်းမြောက်ကိုဆူရတဲ့ခြင်းငယ်များလည်းရှိပါတယ်အိုမိခင်ဟောဒီကြိုရန်လေးကတော့မိခင်ရဲ့အနာယူရာအိတ်ခမ်းသာသို့သွားတဲ့ကြိုရန်လေးပဲဖြစ်ပါတယ်အိုမိခင်ဟောဒီကြိုရန်လေးကတော့မိခင်ရဲ့သားကျွန်တော်မျိုးနေရာအိတ်ခမ်းသာကိုလာတဲ့ကြိုရန်လေးပဲဖြစ်ပါတယ်အိုမိခင်ဟောဒီကြိုရန်လေးကတော့အခင်ကြီးအခင်ငယ်သို့သွားရာကြိုရန်လေးပဲဖြစ်ပါတယ်အိုမိခင်မိမိအရာများစိုးရင်ကြောင်းကြတော်မူပါနဲ့ဟောဒီတော်နဲ့တနေရာဟာအေးချမ်းသာရာရှိလာပါတယ်အိုမိခင်ယခုကမိခင်ရဲ့စံကေတာများကိုဖြီးလင်းကစီလင်းပေးပါဦးမယ်အဲဒီကမှာတော့ဒိတာပေါင်းပေါက်ကဆရာကြီးဟာအသက်120ရှိပြီဖြစ်တယ်မြေမြေမြေမိခင်ဦးရဲ့စပင်များကိုဖီလင်းလို့ပြီးပါတော့တယ်တနေ့မှာတော့ဘာရဏသီပြည်ကပုံနေမှကြည့်ရတာလူလင်ငယ်ဟာဆရာရဲ့တရင်များကိုစုံစမ်းကဒိတာပေါမောက်ကဆရာကြီးထံရောက်ရှိလို့လာခဲ့ပြန်ပါတော့တယ်မောင်လူလေအဘယ်ကိစ္စအကြောင်းများရောက်ရှိလို့လာခဲ့ပါလဲပေါ်မြတ်သောဆရာကျွန်ုပ်ရဲ့မိခင်ကအတ္တတမန္တန်ကိုမသိနားမလဲမတက်မြောက်ပါကပညာမစုံသေးကြောင်းပြောဆိုပါလေ။ယခုကအတ္တတမန္တန်ကိုသင်ကြားဖို့ရန်ပြန်လည်လို့ရောက်ရှိလာခြင်းပဲဖြစ်ပါလေ။အဲဒီခါမှာတော့ဒိတာပေါမောက်ကဆရာကြီးကလူလင်ငယ်ရဲ့မိခင်ပုံလေးမှကြီးပြောတယ်အတ္တတမန္တန်ဆိုတာရှိမှမရှိဟာဒါထူးဆန်းတဲ့ပုံစံတစ်ခုပဲဒီတော့လူလင်ငယ်ကိုမိကွန်းတစ်ခုလောက်တော့မေးဦးမှာပဲဟုတ်တယ်ဒါထူးခြားတဲ့ပုံစံတစ်ခုပဲကောင်းပါပြီမောင်လူလင်မောင်လူလင်ကိုအမေးပုံစံတစ်ခုလောက်တော့မေးပြရစီမိပါဆရာအမောင်လူလင်ရဲ့မိခင်ပုံလေးမှကြည့်ရအမောင်လူလင်ကိုငယ်စဉ်ကလေးဘဝမှာစပြီးဒီနေ့အထိထက်တူကြတဲ့ဆုံးမစကားကိုအမောင်လူလင်မှတ်မိပါလားဟိုမြတ်သောဆရာကျွန်ုပ်ကောင်းစွာမှတ်မိပါလေဘာများလဲကွယ်အမောင်လူလင်မျိုးသမီးများရဲ့အတွင်းစိတ်အပြင်စိတ်မတူညီမှုကိုပြောဆိုပြီးအမျိုးသမီးများရဲ့အပြင်များကိုသာပြောဆိုဆုံးပါပါလေ။ကောင်းပါပြီမောင်လူလေးကောင်းပါပြီ။ဒီလိုဆိုရင်အမောင်လူလေးရဲ့မိခင်ပုံလေးမှကြီးတက်မြောက်တင်ကြားစေခြင်းနဲ့အတ္တတမန္တန်ကိုတင်ကြားစေရပါမယ်။ကဲအမောင်လူလေးတခုတော့ရှိတယ်မြားလေးဆရာမောင်လူလင်အတ္တတမန္တန်ကိုအမှန်တကယ်သင်ကြားတက်မြောက်လို့ရင်ကျွန်ုပ်ကိုစားကျွန်ုပ်ရဲ့မိခင်ကိုပြုစုလုပ်ကြည့်ပါဘယ်လိုဆရာဆရာရဲ့မိခင်ကိုပြုစုလုပ်ကြည့်ရမယ်ဟုတ်တယ်မောင်လူလင်ကျွန်ုပ်ရဲ့မိခင်ဟာအသက်120ရှိပါပြီမျက်စိလည်းအလင်းမရကွဲနေပါကျွန်ုပ်ကမျက်မမြင်မိခင်ကိုနေ့စဉ်နဲ့အမျှရေချိုးပေးရတယ်ပြီးတော့ထမင်းခွန်ကျွေးရတယ်ခြေလက်အင်္ဂါစံကေတာများကိုအမွှေးနဲ့တနခါများလင်းချေလို့ပေးရတယ်ပြီးတော့ခြေလက်ခေါင်းကားတွေကိုနှိမ့်နယ်လို့ပေးရတယ်မိခင်ရဲ့ဝန်ဆောင်များကိုရှော့ဖို့ကအခင်းကြီးအခင်းငယ်များကိုလုတ်ဆောင်လို့ပေးရတယ်အမောင်လူလေကဲအမောင်လူလေဒီတော်ဝင်အားလုံးကိုလုတ်ဆောင်ပေးနိုင်ပါမလား
ိုးမြတ်သောဆရာအတ္တတမန္တန်ကိုသာသင်ကြားရမည်ဆိုရင်ကျွန်ုပ်လုပ်ဆောင်ပေးပါမယ်ကောင်းပါပြီမောင်လူလေးတခုတော့အမှားစကားပြောရအောင်လေပြောပါဆရာအမောင်လူလေးကျွန်ုပ်ရဲ့မိခင်ဟာအသက်120ရှိပါပြီမျက်စိလည်းကွယ်ခဲ့ပါပြီအမောင်လူလေးမိခင်ရဲ့ခြေလက်ပေါင်တို့ကိုနုညံ့စွာနှိမ့်နေပြရပါမယ်ခြေလက်ပေါင်တို့ကိုနုညံ့စွာနှိမ့်နေပြနေတဲ့အခါမှာခြေကိုထိတိုင်းလက်ကိုထိတိုင်းပေါင်ကိုထိမိတဲ့အခါတိုင်းမိခင်ရဲ့အသားဟာနုညံ့တိမ်ဝေ့ပါတယ်အသက်120ရှိနေတာတော့မိခင်ရဲ့အသားဟာနုညံ့တိမ်ဝေ့နေလို့မယ်ပြုတ်ပြင်းနုနဲ့ငရေစင်ကဘလောက်တောင်နုညံ့လိုက်မလဲဆိုတဲ့စကားများကိုပြောဆိုပြီးပါအမောင်လူလေးပြီးတော့ကြောက်ပြင်းမှာရှိတဲ့အမွေးနေသားတွေဟာမိခင်ရဲ့ခြေလက်ခေါင်းခါပါပေါ်ရောက်မှပိုလို့တောင်မွေးနေပါရောလားဆိုတဲ့နုညံ့တဲ့စကားများကိုလည်းပြောဆိုပြီးပါအမောင်လူလေးကြည့်တော့အမောင်တို့လေမိခင်ပြန်ပြောတဲ့စကားများကိုလည်းကျွန်ုပ်ကိုမကျွမ်းမကြံအမှန်တိုင်းပြန်လည်ကပြောကြပြီပါဒါဆိုရင်အမောင်တို့လည်းသင်ခြင်းနဲ့အတ္တတမန္တန်ကိုသင်ကြားတက်မြောက်စေရပါမယ်ဒီလိုနဲ့ဒိတာပါမောကဆရာကြီးဟာအတ္တတမန္တန်ကိုသင်ကြားလိုတဲ့လူလင်ငယ်ကိုအသက်120ရှိပြီဖြစ်တဲ့ညမမြင်မိခင်အိုကိုပြုစုလုပ်ကြည့်စေခဲ့ပါလေ။လူလင်ငယ်ဟာလည်းဒိတာပေါင်မောက်ကဆရာပြောဆိုတဲ့အတိုင်းမိခင်ရဲ့ခြေလက်ပေါင်တို့ကိုထိမိတိုင်း၊ကန်မိတိုင်းထိမိတဲ့အခါတိုင်းမှာအသားရည်ဟာနုညံ့လာကြောင်းပြိုရွှေစဉ်အခါကပိုလို့နုညံ့ပြီဖြစ်ကြောင်းနေ့စဉ်နဲ့အမျှချင်းမန်တကပြောဆိုပါတော့လေအဲ့ဒီတော့မှာတော့ဒိတာပေါမောက်ကဆရာဖြစ်သူဟာတပည့်ဖြစ်သူလူလင်ငယ်ကိုထူးခြားမှုများကိုမိလာတဲ့အခါမှာတော့မိခင်ဖြစ်သူဟာသူ့မျက်စိသာအလင်းရခဲ့မယ်ဆိုရင်လူလင်ငယ်ကိုမြင်ဖို့ခြင်းကြောင့်လူလင်ငယ်ရဲ့အလှကိုကြည့်လို့ကြောင့်လူလင်ငယ်ကမိခင်ကိုပြောတဲ့စကားများကိုဆရာဖြစ်သူကိုပြန်လည်ကပြောပြလာတော့တယ်။နောက်ဆုံးမှာတော့အိုမြတ်သောဆရာဆရာရဲ့မိခင်ဟာဒီလိုစကားများပြောကြပါလေ။မောင်လူလင်မောင်လူလင်ဟာမိခင်ရဲ့အလှတရားများကိုဒီစဉ်ချင်းမစကားပြောနေခြင်းဟာမိခင်ကိုချစ်ခင်ဆုံးမဲ့လို့မိခင်နဲ့အတူပေါင်းတဲ့နေထိုင်လို့ပြောနေတာများလားလို့ပြောဆိုပါတယ်အဲဒီခါမှာကျွန်ုပ်ကလည်းမိခင်ကိုချစ်ခင်ဆုံးမဲ့ဒီမှာအမှန်ပါမိခင်နဲ့အတူပေါင်းတဲ့နေထိုင်လို့ဒီမှာလည်းအမှန်ပါဒါပေမဲ့အိုမိခင်ဆရာကိုကြောက်ရပါလေလို့ပြောဆိုလိုက်ပါတယ်အဲ့ဒီနောက်မှာတော့ဆရာရဲ့မိခင်ကဆက်ပြီးတော့ပြောပါသေးတယ်အမောင်တို့လေမိခင်ကိုတကယ်ချစ်ခင်ဆုံးမဲ့လို့ပေါင်းသင်းမယ်ဆိုရင်တခုလောက်တော့ခရီးပေးပါမိခင်ကိုပြစ်မထားကြပဲတစ်သက်လုံးပေါင်းသင်းပါမယ်လို့ဂရိတခုသာပေးစမ်းပါအဲ့ဒီဂရိသာရခဲ့ရင်လူလင်ငယ်ရဲ့ဆရာမိခင်ရဲ့သားကိုမိခင်ကိုယ်တိုင်တက်ပေးပါမယ်လို့ပြောဆိုပါသေးတယ်ဆရာအဲ့ဒီကမှာတော့ဒိတာပေါမောက်ကဆရာကြီးဟာလူလင်ငယ်ထံမှတရင်စကားများကိုကြားရပြီးတဲ့နောက်မှာတော့
စမ်းလက်နက်ခတ်တာရာအရာဆိုရင်တော့မိခင်ဟာဒီနေ့အသက်ဆုံးရှုံးရမယ်နေပဲဒီတော့ကောင်းမှန်ကြီးမာလူလေဒီညကျွန်ုပ်အိယာနာမိခင်ကိုဝှေ့ချပြီးခေါ်ခဲ့ပါကျွန်ုပ်လည်းရေတဖန်းမင်ကိုခုတ်ကကျွန်ုပ်အိယာထက်မှတင်းပြီးကျွန်ုပ်အိတ်နေတဲ့ပုံစံနဲ့တူအောင်ဆောင်းခေါင်းများချုံကထားလိုက်ပါမယ်အမောင်လူလေဒီညမိခင်လက်ကိုပေါ့စိန်တစ်လက်ပေးပြီးကျွန်ုပ်အိယာခန်းကိုဝှေ့ချလို့ခေါ်ဆောင်ခဲ့ပါတော့ကျွန်တော်လည်းဘီနာအကွယ်တစ်ခုကနေပြီးချောင်းကကြည့်နေပါမယ်။ညရောက်တဲ့အခါမှာတော့လူလင်ငယ်ဟာဆရာတိတာပါမောက္ခပြောတဲ့အတိုင်းမိခင်အိုကိုဝှေ့ချလို့လာပါတော့တယ်။ဘိုးမိခင်ဟိုဂျူရန်လေးကိုတော့ကန်ပြီးတော့သွားပါ။ဟောမမိခင်ရဲ့တာကျွန်တော်ရဲ့ဆရာအိတ်နေပါလေခြေလမ်းဆယ်လမ်းလောက်လှမ်းလိုက်ဆရာရဲ့ဥကောင်းနေရာကိုရောက်ပါပြီ။ဦးမိခင်ဆရာရဲ့ဥကောင်းနေရာကိုမိခင်ရှိသမျှအားဖြင့်ထည့်ပြီးတော့ပေါက်စိန်နဲ့သာပေါက်ခွဲလိုက်ပါတော့အဲ့ဒီခါမှာတော့မိခင်ဖြစ်သူဟာကျိုးရံလေးကိုကိုင်းပြီးတားရှိတဲ့နေရာရောက်လာတဲ့အခါမှာတော့လက်ထဲကကိုင်းထားတဲ့ပေါက်ချိန်ကိုရှိသမျှအားများကိုစုကဥကောင်းနေရာကိုမှန်းဆကပေါက်ချလိုက်ပါတော့တယ်အဲ့ဒီချိန်မှာပဲပုံပွင့်နေတဲ့တားဖြစ်သူဒိတာဘောင်မောက်ကဆရာကြီးဟာမိခင်တော်ကဒီမှာမိခင်ဘာများလို့မလို့လဲအဲဒီကမှာတော့မိခင်ဟာရှက်ချင်းကြောက်ချင်းထိတ်လန့်ချင်းများစွာနဲ့အတူလဲကြတာဒီဆုံးလို့သွားပါတော့တယ်ဒီတာဘာမောက်ကနဲ့လူလင်ငယ်ဆရာတပည့်နှစ်ယောက်တို့ဟာလဲကြသွားတဲ့မိခင်အိုးရဲ့အလောင်းကိုတေချာကြံ့နာကြောကြပြီးမိသိင်းကြူလိုက်ပါတော့လေအဲဒီနောက်မှာတော့ဒိတာပါမောက်ကဆရာကြီးဟာအမောင်လူလေအမောင်လူလေတေချာလူလေအတတမတန်းဆိုတာတခြားမဟုတ်ဘူးအခုအမောင်လူလေကိုယ်တိုင်တွေ့ကြုံလိုက်ရတယ်အဖြစ်ဖြစ်အားလုံးဟာပတ္တတမန္တရဲ့သဘောတရားတွေပဲအမောင်လူလေအမောင်လူလေဒါကြောင့်မို့အမောင်လူလေရဲ့မိခင်ပုံလေးပါကြီးဟာအမောင်လူလေကိုဆုံးမတဲ့အခါတိုင်းအမျိုးသမီးများရဲ့အပြစ်များကိုပြောဆိုပြီးဆုံးမနေခြင်းသာဖြစ်ပါလေအမောင်လူလေပတ္တတမန္တန်ဆိုတာကြီးငယ်မှုအမျိုးသမီးများရဲ့အတွင်းစိတ်မှာရှိနေတယ်အမောင်လူလေအမောင်လူလေတေချာကြံ့မှတ်သားထားပါအမျိုးသမီးမိန်းမတိုင်းဟာပတ္တတာမန္တန်ကိုတက်မြောက်ထားတယ်အမောင်လူလေအဲဒီခါမှာတော့လူလင်ငယ်ဟာမိခင်ပုံနှင်းမကြီးတက်မြောက်တင်ကြားစီတဲ့အတ္တမန္တရဲ့သဘောတရားကိုနားလေသဘောပေါက်ခါဒိတာပေါမောက်ကဆရာကြီးကိုသေချာကြံ့ကြောခဲ့ပြီးဗာရဏသီပြည်သို့ပြန်လာခဲ့ပါတယ်ဗာရဏသီပြည်ရောက်တဲ့အခါမှာမိခင်ပုံနေမကြီးကိုသေချာကြံ့ကြောပြီးအတ္တမန္တကိုတက်မြောက်ခဲ့ကြောင်းပြောဆိုကာယဟန်ဝိခွင့်တောင်းခဲ့ပါတယ်အဲဒီနောက်မှာတော့လူလင်ငယ်ဟာသာသနာ့ဘုံသို့ဝင်ရောက်ခါယဟန်ဝိလို့သွားပါလေ ဒီဇတ်တော်ကိုပေါင်းလိုက်တဲ့ခါမှာတော့လူလင်ငယ်ရဲ့မိခင်ဟာဗတ္တကာပိလာနီဖြစ်ခဲ့ပါလေ
လူလင်ငယ်ရဲ့ဖခင်ဟာမဟာကတ္တပပဲဖြစ်ပါလေ။တပည့်ဖြစ်သူလူလင်ငယ်ဟာအရှင်အာနန္ဒာပဲဖြစ်ပါလေ။ဒိတာဘောမောကဆရာကြီးကတော့ဂေါရမမြတ်စွာဘုရားရှင်ပဲဖြစ်ခဲ့ပါတော့လေ။ဒီဇာလန်လေးကတော့ဒီလောက်ပါเนาะဒီဇာလန်လေးကိုနောက်ထောင်ပြီးတော့မိမိတို့အနေနဲ့အသိပညာဗုဒ္ဓတာတစ်ခုခုရရှိပေါ့ကြတဲ့ဆိုရင်ရွှေဒုက္ခရမား channel ကို subscribe တစ်ချက်လောက် click ပေးပါเนาะအားလုံးပဲကျမ်းမာ channel ကြပါစေနောက်နေ့မှပြန်လည်ပြီးတော့ဆုံတွေ့ကြမယ်နော်